အဲ့ဒါလေးအကုန်လုံးပြီးပြီးကျွမ်းပြီးလိုက်နေကျင့်သုံးပြီဆိုရင်ပရိဝေဒဆိုရဲသူတော်ကောင်းဖြစ်သွားဒီဓာတ်ပုံပို့ပေးလိုက်မယ်လေပို့ပေးအဲ့ဥစ္စာလေးကိုတစ်ချက်ချင်းတစ်နေ့ကျင့်သွားပြီးရင်အဲ့တရားကျင့်တာနဲ့တူတူပဲအဲ့ဒါကလောကီမှာအလုံးလုံးနေရင်အဲ့ဒီတရားကိုကျင့်သွားလို့ရှိရင်လောကီလောကုတ္တရာနှစ်တန်တို့တပြိုင်တည်းအောင်မြင်သွားတယ်အခုလူတွေလုံနေတဲ့တရားသဘောနားမလည်ပဲနဲ့ဟိုတရားမှာ၃မျိုးရှိတယ်တမီးဝိတက၃မုံဆိုတာပထမပါလဲဆိုပရိယတ္တိခေါ်နော်နည်းနည်းလေးပြောလိုက်ပါတယ်လေလိုက်ပြောကြည့်စမ်းပရိယတ္တိဆိုတာဘုရားဟောခဲ့တဲ့တရားစကားတွေအကုန်လုံးဘုရားစကားပေါ့နော်ကျင့်သုံးတဲ့နာမည်ဘုရားစကားအကုန်လုံးပရိယတ္တိခေါ်ဟုတ်ပြီနော်အဲ့ဒီပရိယတ္တိကိုပရိပတ်တိဆိုတဲ့အကျင့်အဲ့ဒီအကုန်လုံးလိုက်ကျင့်ယဟန်လို့လူကလူလို့ပေါ့နော်လူကျင့်စဉ်ရောယဟန်ကျင့်ရောအကုန်ပါတယ်အဲ့ဒါကိုပရိပတ်တိအဲ့တော့သာသနာမြတ်ပြတယ်ပရိယတ္တိဘုရားဟောခဲ့တဲ့တရားစကားအကုန်လုံးအဲ့ဒါကိုပရိယတ္တိလို့ခေါ်အဲ့ဒီပရိယတ္တိကိုပရိပတ်တိအကျင့်လိုက်ဥပမာသမီးကိုဖေးလေ့ကျင့်ခန်း၅မျိုးပေးတယ်နော်၅မျိုးကိုသမီးကလိုက်ကျင့်၅မျိုးလုံးရပါတရားလဲအဲ့လိုပဲဘုရားဟောတဲ့စကားကိုပရိယတ္တိခေါ်တယ်အဲ့ဒါကိုလိုက်နေကျင့်သုံးတာကိုပရိပတ်တိခေါ်အဲ့လိုလိုက်နေကျင့်သုံးလိုက်တော့နောက်ဆုံးသာသနာပါလဲဆိုပရိဝေဒပါတယ်လေပရိဝေဒပရိဝေဒဘုရားစကားကိုဘုရားစကားပရိယတ္တိကိုလိုက်နာကျင့်သုံးတဲ့ပရိပတ်တိလုပ်ပြီးရင်ပရိဝေဒဆိုတာအဲ့ဆက်ရောက်သွားတယ်လူကလိုက်နာကျင့်သုံးတော့သူတော်ကောင်းအဖြစ်ဆက်ရောက်တယ်ပိတ်တမှုရှိတယ်နော်ဘုရားစကားကိုအကုန်သိတယ်အခုသမီးကိုပြလိုက်တဲ့ဘုရားစကားတွေနော်ဒါဟိုလောကဓမ္မကျင့်သုံးနေတာအကုန်သိအောင်အဲ့ဒါသိပြီးအဲ့ထေရဥစ္စာကိုလိုက်နာကျင့်သုံးပြီးဆိုရင်ပရိပတ်တိအဲ့ဒါလေးအကုန်လုံးပြီးပြီးကျွမ်းပြီးလိုက်နာကျင့်သုံးပြီးဆိုရင်ပရိဝေဒဆိုရဲသူတော်ကောင်းဖြစ်သွားသူတော်ကောင်းတော့သူရုံးမှာမဟုတ်ဘူးဟိုအပေါ်ယံတမီးတို့တနေ့ထမင်းသုံးနဲ့စားပြီးအလုပ်တွေလုပ်ပြီးစိတ်ကောင်းရှိတယ်ဟိုလူကိုကူညီတယ်လို့ဆိုအဲ့ဒါလောကဆင်ရင်ထားတဲ့ဟာနော်ကောင်းတာလည်းပါတယ်မကောင်းတာလည်းပါတယ်ကိုယ်စိတ်ကြည်တာလည်းပါတယ်မကြည်တာလည်းပါတယ်လောဘဒေါသမောဟလည်းပါရောပြွန်းနေတာလောကတော့အကုန်ရောပြင်းတယ်လောကုတ္တရာဆိုဘုရားစကားကတော့မကောင်းတာတွေအကုန်ပဲကောင်းတာတွေကြည့်ရွေးပြီးလုပ်သွားတာသဘောတည်းနာလေအဲ့ဒါကြောင့်ပရိဝေဒဆက်ရသွားရင်အဲ့ဒါလုံမှသူတော်ကောင်းဖြစ်မှာသူတော်ကောင်းလို့ရင်အခုသမီးတို့လုပ်နေတဲ့လောကအလုပ်ကိုအကုန်လုံးရန်လုံးပြီးအောင်နေတယ်အခုစားနိုင်ကောင်းနိုင်နေပတ်စံတွေပါရနေတယ်ဆိုတာအဖေလို့ဘုရားဆုံးမတွေအပြေးကမပေးသေးလို့ရှိထားတဲ့ကုသိုလ်ကံတွေကသမီးတို့အကျိုးပေးနေနော်သမီးတို့မှာကောင်းတဲ့ကုသိုလ်ကံတွေရှိလို့အကျိုးပေးတာရန်သူတွေနဲ့လွတ်မြောက်တဲ့စင်တဲ့စားလို့တောက်လို့ရတယ်ချမ်းတော့မချမ်းသာဘူးဘယ်ဖေပြောတဲ့တရားစကားကြီးထဲထဲဝင်လို့လာပြီသူတို့ကောင်းလည်းဖြစ်မယ်ဒီတည်းလည်းကြည်ပွားချမ်းသာမြတ်စွာဘုရားကလောကီရောလောကုတ္တရာနှစ်တန်သောချမ်းသာတရားကိုပြီးတယ်ဘယ်ဟာလို့အကုန်ချမ်းသာလောကုတ္တရာချမ်းသာကြတော့တဏှာအတွက်အပေလေးပုံမလာတော့ဘူးနဲ့လူပုံနတ်ပုံလက်ပုံကျင်လေပြရနေပြီးတော့จิตတန်းဝင်တယ်နိဗ္ဗာန်ရောက်သွားတယ်ပေါ့ကွယ်နော်အဲ့ဒါလမ်းကြောင်းအမှန်ပဲ